对，没把关，就是的。Yo အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်က reaction တစ်ပုတ်လုပ်ပြမှာဖြစ်ပါတယ်။ဘာ video reaction လုပ်မလဲဆိုတော့ကျွန်တော်ဘောလုံးကန်ခဲ့တဲ့ video reaction လုပ်မှာဖြစ်ပါတယ်။ကျွန်တော်မြန်မာနိုင်ငံနေပြီးတော့စာလုံးစားရောက်တဲ့အချိန်တော့ကျွန်တော်မိခအသင်းကိုမရောက်ခင်တော့မြန်မာ United FC ဆိုတဲ့အသင်းမှာကျွန်တော်စပြီးတော့ join ခဲ့ပါတယ်။ကျွန်တော်မြန်မာ United က GUFL lead တစ်ခုဝင်ထားတာဖြစ်တဲ့အတွက် GUFL မှာရှိတဲ့အသင်းတွေကန်ရတယ်။ထို့အထက်မှာကျွန်တော်မြန်မာ United နဲ့ပို့ရိုကန်တဲ့ပွဲကိုကျွန်တော် reaction လုပ်မှာဖြစ်ပါတယ် Okay let's go ကျွန်တော်ပန်နာဒီကိုစကန်မယ်ပေါ့နော်ပန်နာဒီကန်ဖို့အတွက်ကျွန်တော်တီချာလေးကိုချိန်ရွယ်ပြီးမှကန်တာဖြစ်ပါတယ်ကျွန်တော်စင်ကုန်မှာလို့လက်ရှိချိန်ထိပေါ့နော်ပန်နာဒီတစ်လုံးမှတော့မလွယ်ဘူးသေးဘူးပေါ့နော်ကျွန်တော်ဆက်ကြည့်လိုက်အောင်ကန်နေကျွန်တော်ကိုသမားရဲ့ညာဘက်တောက်လေးကိုပဲကျွန်တော်တတရာလေးကန်သွင်းထားတာဖြစ်ပါတယ်ဘယ်မှာဆိုလဲကျွန်တော်ပြင်မကြပေါ်လေးပေါ့နော်ကိုလီကို pass ပေးလိုက်တာကျွန်တော်အဲ့တော့တော်တော်ဝရတယ်ဗျကျွန်တော်ခံအောင်ကြည့်ရကျွန်တော်ပေါင်ချိန်80 kg ပေါ့နော်80ကျော်မှထင်တယ်ဗျဟုတ်တော့ kg ကအဲ့လောက်တော့မရှိတော့ဒီမှာဆိုလဲကျွန်တော်ဘောလုံးတောက်လျှောက်နောက်ကနေလိုက်ပြေးရပါတော့အဲ့ကနေပြီးတော့ကျွန်တော်ကိုရသွားတဲ့အတွက်ကျွန်တော်တကယ်ဝမ်းသာပါတော့ကိုကျွန်တော်ရဲ့ pressing ပေါ့နော်ဘောလုံးတစ်လုံးမှာအကြောင်းကျွန်တော်ဘောလုံးကစားတဲ့အခါမှာ pressing ကအရင်အဓိကကြရဆိုတော့လည်းကျွန်တော်ပြချင်တယ်ဟိုကျွန်တော် pressing လုပ်တဲ့အချိန်မှာကျွန်တော်အသင်းပေါ်တယောက်ကနေပြီးတော့ striker ကိုပြန်ချပေးတဲ့အချိန်မှာကိုရပါအောင်နော်ဒီရုံးလေးပြကျွန်တော်ဝါလာကျွန်တော်တခုလုတ်ပြချင်တော့ကြည့်ပါကြည့်တတရလေးပဲတွေ့လိုက်လားခင်ဗျားတို့တွေ့လိုက်လားတတရာလေးပဲနော်ကျွန်တော်ကိုလေးကို pass ပေးထားတယ်ဒီလုံးကကျွန်တော် penalty ဖန်တီးပေးသွားတဲ့အလုံးပေါ့နော်ပိုကတော့ကျွန်တော်ကြိုက်တဲ့ကစားသမားတွေမှာလည်းပိုကပါတယ်နော်ဒီကတော့ကျွန်တော်အနေနဲ့ဖုတ်တိုင်မှုဖြစ်သွားတာတူတုံးကိုတုံးပေါ်တော့ကစားတဲ့ခါမှာတော့ကျွန်တော်ဒါမျိုးလေးတော့ရှိရပါတော့နော်အဲ့ဒီကကြောင်းလေးကြောင့်respect နဲ့ camera ဆိုတော့အဆင်ပြေပါတယ်ကျွန်တော် pass ပေးလိုက်တယ်မြင်လားမသိဘူးကျွန်တော်ရဲ့အသင်းပေါ်ကျွန်တော်နောက်ကနေပြီးတော့ shot pass ပေးလိုက်ဒါပေမဲ့သူလည်းကန်တာပဲဒါပေမဲ့မကိုးအောင်ဒါနောက်ထပ်ကျွန်တော် penalty တစ်လုံးထည့်ရတာပေါ့နော် penalty ကတော့ကျွန်တော် penalty ထိကကျွန်တော်တယောက်တည်းဆိုတော့ကျွန်တော်ပဲကန်တာဒါပေမဲ့ကျွန်တော်ကန်တိုင်းလည်းဝင်တယ်ကိုမရဲ့ဘယ်ပဲချန်နေတတရာလေးဘာမှမလို့ penalty ကကိုကန်ကျင်တဲ့ site ကိုရွေးပြီးကန်ဒါပဲကျွန်တော်အကောင့်ထဲမှာတိတ်ထည့်မယ်ဒီလုံးကကြတော့ကျွန်တော်တင်ဖို့ကိုအာရောနော်ကျွန်တော်နောက်ကနေပြေးတက်လာတယ်ကျွန်တော်လက်ပြပုံယူတယ်ကျွန်တော်တယောက်လှည့်တယ်ထက်လဲကိုတူတတရာလေးပေးတယ်ဒီချိန်မှတော့သူကိုးသွားတယ်ဒါအငင်းပွားစရာနေရာဆိုပေမဲ့ကိုးသွားတယ်နော်တန်ရတော့ကိုတက်မပေးသွားအဲ့ဒီပွဲလေးကတော့ကျွန်တော်အမြူသင်းနေနဲ့ပုတ်အသင်းကို 5-4 ဆိုတဲ့ရလည်နဲ့ရှုံးသွားပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ် bye bye